ဒါဒါဒါဆရာဦးတည်စလာအမြင်နဲ့တုံးနေစကားလုံးမှာကျွန်တော်ကဝါပါတယ်ဝါတယ်လူကတကယ်ဝါမှတည်တာဝါတော့သူကိုကျင်တာဝါလို့ခေါ်တယ်เนาะတကယ်ဝါတော့မှာကိုဘယ်လောက်ဒုက္ခရောက်လဲဆိုတာကိုကိုတည်ရကျွန်တော်လည်းတည်တာဗောကျွန်တော်လည်းရှော့ကျင်တာဗောရှော့ကျင်ခြင်းမဲ့ကျွန်တော်ကရုပ်ရှင်မင်းသားလည်းမဟုတ်เนาะကျွန်တော်ကပိန်သွားရင်ကျွန်တော်ရုပ်ရှင်လာရိုက်မယ်လို့လည်းမရှိ မရှိတော့ကျွန်တော်မှာမိုဒီဗေးရှင်းအရှိလားမရှိဘူးမရှိတော့ကျွန်တော်ပိန်အောင်မလုပ်တော့ဘူးပြဿနာဒါရုပ်ရှင်မင်းသားဆိုရင်တော့ဒါလုံးမှာပေါ့နော်အဲ့တော့ကျွန်တော်တို့ကဒုက္ခရောက်အဲ့တော့ကျွန်တော်တို့ကဆရာကြီးကပါပြောကျွန်တော်ဝရတယ်ခင်ဗျဖောက်ကြည့်လိုက်တာနဲ့ကျွန်တော်ကိုလက်စထရောလည်းနော်မယ်ပဲစီးရိုလည်းမရှိဘူးပဲအဲသူကပြောအီဇီလည်းကောင်းတယ်အဲ့ဒါကျွန်တော်ဘာလို့ခေါ်လဲမက်တာဘိုလစ
သွားပေါ့ရှင် lipid တွေအများကြီးတက်နေစီးရိုးပြီးဖြစ်နေဒါကြောင့်မလို့ nephrology ဒီပိန်တဲ့လူလည်းဖြစ်နိုင်ပါတယ်ဆိုတာကျွန်တော်ပြောချင်ပါတယ်ဆရာတို့ပထိုဂျင်နစ်ရှုပ်ထွေးနေရမှတ်မနေပါနဲ့လို့ဆရာကြီးအဲ့တော့ကျွန်တော်မှတ်ချင်တော့လေမှတ်ချင်တော့သူကပါလဲဆိုတော့ကိုယ်မှာ risk ရှိတဲ့ဝရတဲ့အဲ့ဒါမှမှ lifestyle ကဝင်လာတဲ့ lifestyle ကဝင်လာရင်ဆရာ nephrology ဖြစ်ဖို့လည်းအရင်များတယ် nephrology ဖြစ်ပြီးတော့ next year ဖြစ်မယ် stroke တွေဖြစ်မယ်အဲ့ဒါပထိုဂျင်နစ်ကဟိုကရှုပ်ထွေးနေရလာကောင်းထဲထားတာဒါတွေကလည်းဟိုထဲထားတော့တခုတတိထားမှာ nephrology တိုင်းဒီလူဝရတီဂျီလဲတက်တဲ့ကြောင့်စီးရိုလဲဖြစ်နိုင်တယ်နဖယ်ဒီရဲ့ CVD ရဲ့ CKD ရဲ့အဲ့သုံးခုဟာဆက်ဆက်နေရဲ့လို့ပြောပါတယ်ဒီ slide ကတော့ဘလို့ဆက်ဆက်လဲဆိုတော့ပြတာဆရာမမှတ်ထားပါနဲ့နော်ရှုပ်ပါတယ်နဖယ်ဆရာတို့ဆောင်ဝဲလဲမမေးဘူးအဲ့တော့ကျွန်တော်သိတာနဖယ်ဒီမှာနော် CKD ဖြစ်နိုင်တယ်နဖယ်ဒီမှာ CVD ဖြစ်နိုင်တယ်အဲ့ဒါကျွန်တော်သိဖို့လိုပါလိမ့်မယ်အဲ့တော့ဒါတွေကတော့ခုနပြောလို့ပေါ့ cardiovascular risk ရာ NASH ဖြစ်လို့ပိုဆိုးလို့ဆရာဒီဘက်အဆုံးတော့ NASHနော် NASH မှာအပြာရောင်လေးက liver related နော်ဒီမိခိုးလေးက cardiovascular အာသာရော NASH ဖြစ်လေလေ cardiovascular risk ကို liver risk ကိုအရင်များလေအဲ့တော့ nephrology တယောက်ကသူကဘလို့နီးနဲ့သေနိုင်လဲဆိုရင်အချက်နှစ်ချက်နဲ့သေနိုင်တယ်တစ်ချက်က cardiovascular နဲ့သေမယ်တစ်ချက်က liver နဲ့သေမယ်အဲ့နှစ်လမ်းရှိဒါကြောင့်မလို့သူတို့ဒီဆရာတို့က cardiovascular ဘက်ကိုလည်းလိုက်ကြည့်ရမယ် liver ဘက်ကိုလည်းလိုက်ကြည့်ဖို့လိုပါလိမ့်မယ်ဒါကြောင့်မလို့ဒီနှစ်ချက်လုံးကျွန်တော်ကြည့်ဖို့လိုပါလိမ့်မယ်။ဒီဟာပေါ့ဒါပတိတဲ့ CBD မှာဒါ normal တဲ့ nephrology ဝင်ဒီလိုဖြစ်သွားမယ်။သိဆိုရင်စရိုးစေးဖြစ်သွားမယ်။ဒါကျွန်တော်သွားမယ်။အဲ့တော့ F2 နဲ့ F4 intervention when F2 and F4 present လို့ရေးထားတယ်။တဘောကပါလေ treatment ကိုဘယ်လိုပေးမလဲ။ F2 နဲ့ F4 မှာကျွန်တော်ပေးမယ်။အဲ့တော့ F2 နဲ့ F4 ရောက်ကဘာသွားလို့ရမှာလဲဆိုတော့ကျွန်တော်က fibro scan ဖြစ်နေIs there any role of fibrosis can yes bawle ai fibrosis လုတ်လိုက်မှာ fibrosis ကိုသိမယ် fibrosis က2 to 4ဖြစ်နေကျွန်တော်တို့ကုရတော့2 to 4အောက်ဆိုရင် treatment နဲ့သိပ်ပေးမပေးရမလို့သေးဘူးပြဿနာ fibrosis ကဈေးကြီးအဲ့ဒါဒုက္ခပေးနေကျွန်တော်တို့ fibrosis ကဈေးပြီးတော့လူတိုင်းကို fibrosis ကရရမှာလားဆိုတော့ကျွန်တော်တို့အဲ့လိုမဆိုးလို့ဘူး risk ကအရင်များနေတယ်နံပါတ်1ကကျွန်တော်တို့ကပတ်စံမပေးရတာ score ရှိတယ်နော်ကျွန်တော်တို့က FIB fit score ကို nephrology score ကိုတွက်ကြည့်လိုက်တယ် score မှာလည်းတော်တော်များနေဆိုရင်ကျွန်တော်ဘာဥစီယူရတော့မှာဘာဥစီကျွန်တော်မယူခြင်းတဲ့တောင်ကျွန်တော်ဘာလုပ်လဲသူပတ်စံရှိလားလို့မေးလိုက်တယ်ပတ်စံရှိရင်ကျွန်တော် fibro scan ကျွန်တော်ရိုက်လိုက်မယ်ပတ်စံမရှိတော့မရိုက်နိုင်ဘူးဗျာပတ်စံမရှိရင်တော့ကျွန်တော်တို့ဘာနဲ့ပဲ score နဲ့ပဲကျွန်တော်တို့သွားမယ်အဲ့တော့အဓိကကုမှာဘယ်မှာလဲ F2 နဲ့ F4 မှာကျွန်တော်တို့က treatment တွေပေးရမယ် treatment ပေးရင်လည်းဆရာဘာတွေပေးရမှာ treatment ဘာတွေပါရရှိရပါကလဆုံးနဲ့ဗဒမင်းအီးပဲရှိအားသပြီးသွားအဲ့တော့ဓာတ်ရဲ့ပေါ့ဘသူဂျင်းနစ်စအဲ့တော့ကျွန်တော်တို့မှာ lifestyle မှာအဓိက high calorie intake high calorie intake သမင်းအများကြီးစားရင်နံပါတ်1 excessive saturated fat fat တွေအများကြီးစားရင်အစိုးဆုံးနဲ့မှာပါလဲဆိုတော့ fructose ဆိုတာရှိတယ် high fructose intake အဆောတတိထားမှာfructose ကဘယ်မှာပါလာလဲလို့ပြောရင် fructose ကအချိုးရီမှာပါလာကျွန်တော်တို့ကတာမန် glucose ရရထမင်းစားတဲ့အားမှာထမင်းက glucose အချိုးရီက fructose ဆိုတော့ fructose နင်းကန်စားလို့ကတော့ကျိန်းနေဖြစ်ပြီအဲ့ဒါသတိထားပဲအဲ့တော့ fructose များလေလေတီဂျီတွေတက်လေလေအဲ့ high တီဂျီတွေက liver မှာ deposit ဖြစ်လေလေ fibrosis ဖြစ်ဖို့လမ်းအရန်များလေလေခုနပြောတဲ့ multiple hit theory မှာဓာတ်တွေတက်လာလို့ရှင်သွားတယ်အဲ့တော့ကျွန်တော်က unhealthy diet ကို is a play a role เนาะ play role in development and progression of nephrology ဖြစ်တယ်အဲ့ဒါ level A နဲ့ပြထားတယ်
Lebih ini biarlah saja. Saya ru sahaja ku, torogu, tadi thama ya mas. Saya sih mah bayi yau ni le. Saya sih mah curi yau ni. Saya ru ati itu no tim suwa usia. Ati itu no tim suwa. CFM, caring for well-being.